internet အသုံးပြုပြီးကျွလွန်တဲ့အမှုတွေကိုထိရောက်စွာအေးအေးယူနိုင်ဖို့အရေးကြီးဆွဲနေတဲ့ cyber law ဥပဒေမူကြမ်းလာမယ့်တစ်လကျော်အတွင်းထွက်ရှိဖို့မျှော်မှန်းထားကြောင်းပို့ဆောင်ရေးနဲ့ဆက်သွယ်ရေးဒုဝန်ကြီးဦးတာဦးကပြောပါရယ်ဖေဖော်ဝါရီ25ရက်နေ့ကကျင်းပတဲ့ဒုတိယအကြိမ်ပြည်သူ့လွတ်တော်စည်းဝေးခိတ္တရနာချိန်မှာ cyber ဥပဒေရေးဆွဲနေမှုလက်ရှိအခြေအနေပေါ်သတင်းထောက်တွေရဲ့မေးမြန်းမှုကိုဖြေကြားရမှာဒုဝန်ကြီးဦးတာဦးကပြောကြားခဲ့တာဖြစ်ပါရယ်ကျွန်တော်တို့ဘဘဘန်ကိုလို့နေဘဘမိုင်ကိုဆက်တဲ့ဒါမင်းငါးပြီးလုပ်လို့ရှိပါထမ drop တော့ငွေချန်နေတယ်ပေါ့ ready မဖြစ်သေးလို့ကျွန်တော် public consultation မလုပ်ဘူး ready ဖြစ်တာနဲ့အများအကုန်လုံးလူတိုင်းပေါင်းလာတယ်ဘယ်နာလဲကျင်းတာ website မှာလုပ်တယ်လူတိုင်းအကြံပြုနေတယ်ပေါ့ဒါကျွန်တော်အစိုးရဌာနတွေပေါ့ state board တွေမကောက်အားလုံးပေါင်းလာတယ်ဘယ်ကျင်းတာခြေနေရခုခြေနေရခု drop ပါ now တလာကျွန်တော်အမှ drop ထွက်လာမှာအဲ့ဒီဥပဒေကိုနိုင်ငံတကာစံနှုန်းတွေနဲ့ညီညွတ်တဲ့ cyber ဥပဒေတရက်အဖြစ်ပေါ်ထွက်လာစေဖို့နိုင်ငံတကာကျန်းကျန်သူပညာရှင်တွေနဲ့ညှိနှိုင်းရေးဆွဲနေတာဖြစ်တယ်လို့2018ခုနှစ်မတ်လအတွင်းကပြည်ထောင်စုလွတ်တော်စည်းဝေးမှာပို့ဆောင်ရေးနဲ့စစ်တွေဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးတန်းစင်မောင်ကပြောကြားထားပါတယ်။အဲ့ဒီလိုအင်တာနက်အသုံးပြုပြီးကျွလွန်တဲ့အမှုတွေကိုထိရောက်စွာအရေးယူနိုင်ဖို့အရေးရေးဆွဲနေတဲ့ cyber law ဥပဒေကိုရေးဆွဲနေတယ်လို့တစ်ဖက်မှာလည်းစစ်တွေရေးစနစ်တစ်မျိုးမျိုးအင်တာနက်သို့မဟုတ် social mediaတရားတွေကိုအသုံးပြုပြီးနိုင်ငံတော်ရဲ့တည်ငြိမ်အေးချမ်းရေးကိုထိခိုက်နစ်နာအောင်ပြုလုပ်နေတဲ့ဖြစ်စဉ်ဖြစ်ရပ်တွေကိုရှာဖွေဖော်ထုတ်နိုင်ဖို့အတွက်ဆိုရှယ်မီဒီယာတွေကိုဥပဒေနဲ့အညီစောင့်ကြည့်ထိန်းချုပ်မှုပြုလုပ်နိုင်အဖွဲ့ Social Media Monitoring Team SMMT ကိုနိုင်ငံတော်သမ္မတရုံရဲ့2018ခုနှစ်ဖေဖော်ဝါရီ9ရက်ရက်စွဲပါအမိန့်ကြေညာစာအမှတ်19/2018ဖြစ်ဖွဲ့စည်းထားပါတယ်